အားလုံးမင်္ဂလာပါခင်ဗျာ KTH Gamer တွေကပါမှနေပြန်လည်ကြိုဆိုပါရခင်ဗျာဒီတကတငယ်ချင်းတို့ကို share လုပ်ပေးမယ့်အကြောင်းလေးကတော့ကျွန်တော်ဒီကွန်ပျူတာတွေမှာဒီ screen show ရိုက်တဲ့ဟာလေးတွေကိုဒီနေရာမှာတငယ်ချင်းတို့ကိုပြပေးမှာဖြစ်ပါတယ်ဒီ video ဖန်လို့စခင်လေးမှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်သေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပြီးတော့ banner account လေးကို make ကြပြီး notification ရလိုက်ပါဒါမှသာကျွန်တော် video ဖန်တဲ့တိုင်းတငယ်ချင်းတို့ရဲ့ကွန်ပျူတာသုံးဖို့ဖုန်းတွေကိုရလာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီဗီဒီယိုခံလေးကိုစလိုက်ကြရအောင်ဆိုတော့ဒီ screen shot ရိုက်တဲ့နည်းလမ်းကတော့ကျွန်တော်တို့ဒီတစ်ခါတလေကြရင်တော့တော်တော်လေးကိုအသွင်ဝင်ပါတယ်ဆိုတော့ဒီ screen shot ရိုက်တဲ့နည်းကတော့ဘယ်လိုအသွင်ဝင်တယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ computer တွေနဲ့ Facebook သုံးတာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ channel လေးတွေကိုဖွင့်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ Facebook သုံးတဲ့အခါကြရင်တော့ဒီပုံလေးတွေသိမ်းတဲ့အခါကြရင်တော့မရတဲ့ပုံလေးတွေကိုသိမ်းလို့မရတဲ့ပုံလေးတွေကိုကျွန်တော်တို့ဒီ collection နဲ့ဒီပုံလေးပဲဖြစ်ဖြစ်ဒီအကြောင်းအရာလေးပဲတစ်ခုပဲဖြစ်ဖြစ်ကျွန်တော်တို့သိမ်းထားရှင်နေဆိုလို့ရှိရင်တော့ကျွန်တော်တို့သိမ်းလို့မရတဲ့ဓာတ်လေးတွေကျွန်ရတဲ့ပါတယ်သိမ်းလို့မရတဲ့အခါကျတော့ကျွန်တော်တို့ဒီဓာတ်လေးတွေကိုကျွန်တော်တို့ဒီ second show ရိုက်ထားပြီးတော့သိမ်းထားပြီးဆိုလို့ရှိရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာ second show ရဲ့မဲ့ဒီနေလန်ကတော့ဒီနေရာမှာကျွန်တော်ဒီ channel channel လေးတစ်ခုကိုရေးပြမှာဖြစ်ပါတယ်ဆိုတော့ဒီမှာမြင်နေရတဲ့ပုံလေးတွေကိုကျွန်တော်တို့ဒီ Facebook မှာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ Facebook သုံးတဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့ဒီပုံလေးတပုံကိုယူထရှင်နေဆိုလို့ရှိရင်တော့ဒီသိမ်းလို့လည်းမရဘူးကိုကလေးယူထရှင်နေဆိုလို့ရှိရင်တော့ဒီဓာတ်လေးကိုကျွန်တော်တို့ screen show ရိုက်လိုက်ပြီဆိုလို့ရှိရင်အဆင်ပြေသွားမှာဖြစ်ပါတယ်ဆိုတော့ screen show ရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ keyboard ဘောကနေပြီးတော့ window key ရဲ့ကျွန်တော်တို့ဒီ screen screen ဆိုတာကိုနှိုက်လိုက်ပြီဆိုလို့ရှိရင်တော့ဒီ computer main လေးပြင်သွားမှာဖြစ်ပါတယ်ဒီ minute ချက်မှိန်သွားတာနဲ့ကျွန်တော်တို့ဒီပုံလေးကတော့ကျွန်တော်တို့ဒီ screen shot ရိုက်ပြီးသွားပြီဖြစ်ပါတယ်ဆိုတော့အဲ့ဒီ screen shot ရိုက်ထားတဲ့ပုံကိုဘယ်နာသွားကြည့်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ this PC တဲ့ကိုဝင်လိုက်ပါ this PC တဲ့ကိုကျွန်တော်တို့ဝင်လိုက်ပြီဆိုလို့ရှိရင်တော့ဒီနေရာမှာ picture ဆိုတာပေါ်လာမှာဖြစ်ပါတယ်ဒီမှာ picture ဆိုတာကျွန်တော်တို့ဒီ picture တဲ့ကိုဝင်လိုက်ပြီးတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဒီမှာ second shot ဆိုတာတွေ့ရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီ second show ကိုကျွန်တော်တို့ဝင်လိုက်တဲ့အခါကျရင်တော့ဒီမှာကျွန်တော်ရိုက်ထားတဲ့ပုံလေးတွေဒီမှာမြင်နေရမှာဖြစ်ပါတယ်ဆိုတော့ဒီမြင်နေရတဲ့ပုံလေးတွေကိုကျွန်တော်ရိုက်ထားတဲ့ပုံလေးတွေကိုဖွင့်ပြီးတော့ကြည့်လိုက်ပါဒါဆိုရင်တော့ကျွန်တော်ရိုက်ထားတာဒီမှာမြင်နေရမှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီပုံကိုကျွန်တော်တို့နောက်တစ်ခါ add လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နောက်တစ်ခါ add လုပ်လို့ရသေးပါတယ်ဆိုတော့ဒီပုံလေးကိုကျွန်တော်တို့ဒီပုံလေးကို right click shift ထားလိုက်ပြီးတော့ကျွန်တော်တို့ဒီနေရာမှာadding ဆိုတာပါပါတယ်ဒီနေရာမှာဒါလေးကိုနှိုက်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာဒီပုံလေးမှာကျွန်တော်တို့ဒီတန်ငယ်တာအမှတ်တန်ငယ်တာလေးတွေပြမယ်ဆိုလို့ရှိရင်တော့ဒီနေရာမှာညှားလေးတွေရှိပါတယ်ဒါလေးတွေကိုကျွန်တော်တို့ဒီဟာလေးတွေကိုဒါလေးတွေနဲ့ကျွန်တော်တို့ဒီတန်ငယ်တာတွေကိုပြလို့ရပါတယ်ကျွန်တော်တို့ဒါတွေကတော့ဒီရှင်နေလောက်တဲ့သမားတွေတဲ့တော့တော်တော်လေးအဆင်ပြေတဲ့နေလန်းတွေဖြစ်ပါတယ်အဲကျွန်တော်တို့ဒီစာရဲတာပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေရာမှာစာရဲလို့လည်းရပါတယ်ဒီကိုရေးရှင်တဲ့စာကိုဒီညမှာယူရောဒီ select ရှာပြီးတော့ဒီနေရာမှာကိုရေးရှင်တဲ့စာကိုရေးလို့ရပါတယ်ကျွန်တော်တို့နာပြလို့ရပါတယ်ဒါရေးတဲ့အခါကျရင်တော့ကျွန်တော်တို့ဒီ color mode ထဲမှာလာပြီးတော့ကျွန်တော်တို့အယောင်ပြောင်းလို့ရပါတယ်ဒါလေးကိုကြည့်မြင်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီညမှာ size ဆိုတာပါပါတယ်ဒီ size မှာလာပြီးတော့ကျွန်တော်တို့ဒီညမှာဒီစာရဲ့ဖောင်းဆိုင်လေးတွေကိုဒီညမှာလာပြီးတော့ကိုကြည့်ရှင်တော့ဒီညမှာကြည့်လို့ရပါတယ်ဒါလေးတွေကတော့ဒီမှာနေပြီးတော့ကျွန်တော်တို့ဒီစာလေးရေးလိုက်ပြီဆိုလို့ရှိရင်တော့ဒီစာလေးကိုကျွန်တော်တို့ကြည့်တဲ့အခါကျရင်လည်းဒီညမှာလာပြီးတော့ဒီကိုလိုရှင်တို့ဒီညမှာလာပြီးတော့ကြည့်လို့ရပါတယ်ဒီမှာကိုလိုရှင်တို့ကြည့်လို့ရပါတယ်ဒီမှာဒီမှာကျွန်တော်တို့ဒီလိုလောက်လို့ရပါတယ်ကျော်တော်လေးကိုအသွင်ဝင်ပါတယ်ဒါလေးတွေကတော့နောက်ပြီးတော့ဒီဖောင်းပြောင်းတဲ့အခါကျရင်လည်းဒီနေရာမှာကိုကျိတဲ့ဖောင်းကိုလာပြီးတော့ပြောင်းလို့ရပါတယ်ဒီမှာကိုကျိတဲ့ဖောင်းကိုပြောင်းလို့ရပါတယ်ဆိုတော့ဒီနေရာမှာဘော့တက်မယ်ဆိုလို့ရှိရင်လည်းဒီဟာကိုနှိုက်လိုက်ပြီဆိုလို့ရှိရင်ဒီမှာကိုကျိတယ်လို့လောက်လို့ရပါတယ်နောက်တစ်ခါဒီလိုမြေးရှင်မှုကျွန်တော်တို့ဒီနေရာကနေပြီးတော့ဒီဟုံးကိုသွားပြီးတော့ကျွန်တော်တို့ဒီနေရာမှာကိုရေးရှင်ရင်လည်းဒီနေရာမှာရေးလို့ရပါတယ်ဒီမှာ site ကိုရေးပြီးဒီ video ကျွန်တော်တို့ဒီညမှာမင်္ဂလာပါဆိုရင်မင်္ဂလာပါဟောဒီညမှာကိုယ်လက်နဲ့ရေးတယ်လို့မျိုးဒီညမှာလာပြီးရရေးလို့ရပါတယ်ဒါတော့တော်တော်လေးကိုအသွင်ဝင်ပါတယ်
ဆိုတော့ဒီညမှတ်တင်ငယ်သားလေးတွေကိုကျွန်တော်ကိုလိုရှင်နဲ့မှတ်တင်ငယ်သားလေးတွေကိုဒီညမှာပြလိုက်ရင်ရပါတယ်ဆိုတော့ဒါဒီဒီကိုလုံးလုံးပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒီညမှာသိမယ်ဆိုလို့ရှိရင်တော့ဒီမှာဒီ control s ကိုတိုက်လိုက်ပြီဆိုလို့ရပါတယ်ဆိုတော့ဒီညမှာသိတဲ့အခါကျရင်ဒီ file လေးကိုသွားပြီးတော့ဒီညမှာဒီမှာ share ဆိုတာပါပါတယ်ဒါဒီနေရာကိုဝင်ပြီးတော့တင်လိုက်ပြီဆိုလို့ရှိရင်တော့ကိုတင်ရှင်တဲ့နေရာမှာကိုတင်ရှင်တဲ့ဒီကိုတင်ရှင်တဲ့ file လေးမှာသွားပြီးတော့တင်လိုက်ပြီဆိုလို့ရှိရင်စင်ပြေသွားမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့နောက်တစ်ခုကတော့ဒီ demo ထဲမှာနေပြီးတော့ search bar ထဲကနေပြီးတော့ဒီ snippet tool လေးဆို snippet tool လေးဆိုတာရှိပါတယ်ကျွန်တော်တို့ဒီနေရာမှာဒီနေရာမှာ sn ကျွန်တော်တို့ဒီညမှာ SNI PPING ဆိုတာဝင်ရေးလိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ PPING ရေးလိုက်ပြီဆိုလို့ရှိရင်တော့ဒီမှာ Snippet Tool လေးပေါ်လာမှာဖြစ်ပါတယ်ဒီ Tool လေးနဲ့လည်းကျွန်တော်တို့ဒီညမှာရိုက်လို့ရပါတယ်ဒီကိုလိုရှင်တဲ့ဟာကိုကျွန်တော်တို့ဒီညမှာဒီ Tool လေးကိုဖွင့်ပြီးတော့ဒီညမှာ New ဆိုတာကိုနှိုက်လိုက်ပြီဆိုလို့ရှိရင်တော့ဒီညမှာဒီအခုမြင်နေရတဲ့ဒီပုံလေးမှာကျွန်တော်တို့ဘယ်နာကနေပြီးတော့ကျွန်တော်တို့လိုအပ်တယ်လိုအပ်တဲ့နေရာကနေပြီးတော့ကျွန်တော်တို့ဒီအပုတ်သင်္ကေတလေးကိုကျွန်တော်တို့မောင်းနဲ့ဖြီးပြီးတော့ဒီတော့ကိုလိုရှင်တို့ဆွဲလိုက်ပြီဆိုလို့ရှိရင်တော့ဒါကိုဖလက်လိုက်ပြီဆိုလို့ရှိရင်ဒီကိုလိုရှင်ရဲ့အဲနေရာလေးဒီညမှာပေါ်လာမှာဖြစ်ပါတယ်ပေါ်လာပြီဆိုရင်တော့ကျွန်တော်တို့ဒီညမှာကိုရေးရှင်လေးစာရေးရှင်လေးဒီညမှာကျွန်တော်တို့ရေးလို့ရသေးပါတယ်ဒါတော့ဒီအခြေခံကြတဲ့တငွေချင်းတွေအတွက်ကျွန်တော်ဒါကိုတီးသွားအောင်လို့ကျွန်တော်ဒီနေရာမှာ share လုပ်ပေးတာဖြစ်ပါတယ်။ဒါတွေကတော့တခါလေကြာရင်တော့ဒီအသွင်ဝင်နေပါတယ်။အဲကျွန်တော်တို့ဒီ Facebook တွေမှာလည်းကျွန်တော်တို့ဒီပုံလေးတွေကိုယူလို့မရတဲ့ပြဿနာတွေလက်တွေကျွန်ရတာပဲဖြစ်ဖြစ်အဲဒါတွေကိုတီးထားပြီဆိုလို့ရှိရင်တော့ဒါတွေနဲ့ကျွန်တော်တို့လိုအပ်တဲ့အခါကျွန်တော်တို့ဒါတွေနဲ့တင်လိုက်ပြီဆိုလို့ရှိရင်တော့အဆင်ပြေတော့မှာဖြစ်ပါတယ်ဆိုတော့ဒီ file လေးကိုကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့လောက်ပြီဆိုလို့ရှိရင်တော့ဒီ file မှာလာပြီးတော့ share မှာလာပြီးတော့ကျွန်တော်တို့ဒီနေရာမှာ collision တဲ့နေရာမှာတင်လိုက်ပြီဆိုလို့ရှိရင်တော့ okay သတ်မှာဖြစ်ပါတယ်ဆိုတော့ဒါတွေကတော့ဒီတငွေချင်းတွေမသိတဲ့တငွေချင်းတွေအတွက်ကျွန်တော်ဒီနေရာမှာ share လုပ်ပေးတာဖြစ်ပါတယ်ဒီအခြေခံကြတဲ့တငွေချင်းတွေဆိုလို့ရှိရင်တော့ဒါတွေကိုသိမှာမဟုတ်သေးပါဘူးဆိုတော့ဒါတွေကတော့တော်တော်လေးကိုအဆင်ပြေပါတယ်ဒါဒီဒီဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ဒီလောက်ပါပဲဆိုတော့ဒီတငွေချင်းတို့လေဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့ကိုလိုချင်တဲ့အခါဒီဒါဒီတက်ပုံလေးတွေကိုဒီစကရင်ရှော့ရိုက်ပြီးတော့ဒီလိုလောက်လိုက်ပြီဆိုလို့ရှိရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်အဲဒီဗီဒီယိုဖိုင်လေးကတော့ဒီလောက်ပါပဲကျွန်တော်တို့ဒီအားလုံးအဆင်ပြေပါစေလို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်